ပြောင်ပြောင်ညနေများအမတ်တက်နွေ့နွေ့ထွေးထွေးနေချင်လာတော့ကိုမေတ္တာရှိကြောင်းပြောမိလိမ့်မယ်အသက်ကိုဘက်ကိုမရက်ပေမဲ့ကိုကလည်းဘယ်ကောင်ဘာမှမပါစီခြင်းကဲမိအိမ်လေးတစ်လုံးအသက်လူနေတဲ့အချိန်လိုပါပဲစွမ်းတလောင်းနဲ့တော့လင်းစေခြင်းနဲ့ဆိုရောကြားစင်ကိုဂိတ်ဆုံးတောက်တဲ့ကောင်အစွဲအလန့်တွေတိတ်ကြီးတဲ့အကြောင်းထိုင်နေကြဆိုင်ကစပွဲထိုးလေးကိုမေးပါငှက်တချို့ထပြန်သွားတယ်ဆူရတဲ့မခံနိုင်ရှာကြဘူးထင်ပါရဲ့ကိုရှိတဲ့အရက်ဘသူမှကြာကြာမနေတတ်ကြဘူးလေဒီအထဲတိတ်ချရတဲ့အသက်လဲပါတာပေါ့ကွယ်ချစ်လူမကြီးချစ်လို့မိုက်တဲ့အထဲအသက်ဟာလှလှပပအမားလေးအဖြစ်ကြံရစ်လို့တိတ်လွမ်းနေတိတ်လွမ်းခဲ့ပါတယ်36လမ်းကစိတ်တွေဘယ်စီလွင့်ရပါမလဲအသက်ရဲ့ကျိုးမဲ့သူအသက်မဟုတ်ရင်ကိုဟာမျောနေအောင်မယ်ရည်ရဆုံးမြည်ဆုံးကဘာဆုံးအချစ်တွေဆုံးလို့နေပါမယ်တနေဝင်တနေထွက်ပင်ပန်းမှုဟာအသက်တဲ့ဩချစ်ရတဲ့ကိုမှာဟာတာတာဘယ်လိုလုပ်ပြောရပါမလဲနော်ချစ်ချောင်းကြိုက်ချောင်းပြောပြီးမှဝေးရတာကိုလို့ယူဆရရင်အသက်နဲ့လွဲခဲ့တာဟာအတိတ်ကဝေးလို့ဖြေမိမယ်ဒါတော့ပါပဲကွယ်ဒါတော့ပါပဲစပင်းစုအနက်လေးတွေ့တဲ့အခါနှကန်းဒီတာရဲလေးတွေ့တဲ့အခါအသက်နဲ့ကိုယ့်ရဲ့အကြောင်းဟာကိုငှက်တခြင်းလိုဝေးသွားတဲ့အခါရာယူမိတဲ့မြေတားတွေမထိုက်ခဲ့ကြအောင်တွေးလို့ကိုပြောပါမယ်စောကြည့်ပြူမေမေပြောင်ပြောင်ညနေများအမတ်တော်ပြန်မလာတာသိကြရင်နေရာတိုင်းကိုအမတ်ရစရာလို့ယူဆရုံပါပဲအတန်တွေဟာမှတ်ညံအယောင်တွေဟာပြယုတ်ဒီလိုပေါ်အသက်ရဲ့ဘဲပန်းဟာဘဲချိန်ပွင့်ပွင့်အသက်မှမရှိပဲကွယ်မျောရင်မောပြီးမမျောတော့တဲ့အခါပူမောရတယ်မဟုတ်လားလက်ကြံဖြတ်တဲ့ကြားစိမ်မှာအလင်းဆိုင်ရဲ့တရှင်ကြတော့အသက်မရှိတာကလွဲဇူးလီဟာနေသားတကြားအားမမတန်ပဲကွယ်အဲ့ဒီလက်ကလေးဘယ်မှန်နဲ့ဆွဲရပါမလဲကဘာလေးတော်ကိုတယောက်ထဲအားနဲ့ရက်ပစ်ချင်လို့တော့မဖြစ်ဘူးပေါ့မြစ်တာဟာရှားပေမဲ့ရှားခဲ့ဘူးတဲ့နှွေးဟာပျော်စရာပါအသက်ထမ်းမရနိုင်တဲ့အကြောင်းကြိုတီးခဲ့ရင်လေအဲ့ဒီကျိုးလေးကိုချီးမိမယ်ဆိုတာဟာယုံနှန်းစကားထက်ပိုပါလိမ့်မယ်နန်းကြားလက်ထောက်ဖြည့်ရင်တော့ဘယ်ကောင်းမှအချစ်နဲ့မဝေးရှင်ဘူးမဟုတ်လားဒီလိုပေါ့အသက်ရဲ့ဒီလိုပေါ့ရေဒီယိုတွေရှားလာတဲ့နောက်အသက်ရှူကျက်တဲ့နှစ်တွေတည်းချစ်တဲ့သူများအငွေ့ပြန်ကြတဲ့အခါကိုရုဟာဝေးခဲ့ကြမြင်းချဝါဝါတွေကြပြားပတ်ခတ်လူတွေကြခိုးပြပန်းတဲ့အထန်းတဲ့တို့ရဲ့ကြဘတ်စမတ်တိုင်းတာတွဲမှုတဲ့လက်ကလေးဟာဒီလိုကြပြောက်ခေရရှာထင်းခွေလည်းမကြုံသလိုရေခတ်ဆုံမဲလည်းမထင်တော့ပါဘူးအသက်ရဲ့တကယ်ဝေးပြီလို့သာမှတ်ပါတယ်စောကြည့်ပြီမေမေပြောပြောညနေများအမတ်နှစ်လူကူးမြင်းညားတွေပေါ်ခက်တီတီရှောင်းရင်းလမ်းပြောက်တဲ့အဖြစ်ပါပဲဝေလီဝေလင်းတွေကစတဲ့အလွန့်ဟာတခါတလေကိုစောင်းတဲ့ဖြစ်ပြီးတခါတလေမှာယောဂဗျာမြစ်တာပန်းလေးနဲ့ခက်ခဲခဲနေလို့ချင်းဆိုရဲစုဘယ်ဖျားကိုမှမတောင်းမဲဖြစ်ရယ်တစိန်ချူမခေါ်ရဘူးကွယ်လူလူချင်းချင်းနဲ့လှုပ်ခဲကြတဲ့လက်တွေမဟုတ်လားတဖြည်းဖြည်းဝေးကြပြန်တော့ကိုဟာအသက်ကိုတမြင့်မြင့်ဆွေးယုံညနေပြောက်သူများမှတ်စုတို့မှာတခါကလေခြောက်သွေးတဲ့ပင်လေအပန်းရဘူးကြောင့်မှတ်မိတယ်ညနေ9နာရီညနေ9နာရီရေဒီယိုရဲ့တခြင်းများအရှင်ပြင်းပြင်းကိုယ့်ကိုဖြတ်တိုက်ကြအသက်မရှိတဲ့ညနေများတိမ်လို၄နေဖြတ်တန်းကြစောကြည့်ပြီ